ABM content creation ရဲ့ FMS online course ကျွန်တော် messenger marketing tutorial video တွေကနေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီတစ်ခေါက် tutorial video လေးမှာတော့ကျွန်တော်တို့ group 2 အသုံးပြုနည်းကိုပြောပြပေးသွားမှာဖြစ်ပါတယ် group 2 အသုံးပြုနည်း video တွေရဲ့မှာကျွန်တော်တို့ facebook comment group 2 ကိုအသုံးပြပေးသွားမှာဖြစ်ပါတယ် facebook comment group 2 ဆိုတာဘာလဲ facebook comment group 2 ဆိုတာကျွန်တော်တို့အနေနဲ့ facebook post တစ်ခုအောင်မှာ comment ပေးတဲ့သူတွေကိုကျွန်တော်တို့ရဲ့ page checkbox ကို ပြန်ပြီးတော့ခေါ်ယူပြီးကျွန်တော်တို့ conversation ပြောဆိုရနေဖြစ်ပါတယ် ဒီကရို 2 လေးကိုအသုံးပြုခြင်းအပြင်ကျွန်တော်တို့ customer တွေနဲ့ပို့ပြီးတော့ engagement ပို့ပြီးရရှိမှာဖြစ်ပါတယ် အဲ့တော့ကျွန်တော်ပထမအောင်ဆုံး ဒီ manager တွေဝင်ပြီဆိုရင်ကျွန်တော် grow 2 ကိုနှိပ်ပေးပါ grow 2 နှိပ်ပြီးတော့ဆိုရင်ကျွန်တော်ဒီမှာ grow 2 အသစ်ထည့်ဖို့အတွက် new grow 2 လေးကိုနှိပ်ပေးပါခင်ဗျ Okay ကျွန်တော် new grow 2 ကိုရောက်ပြီးတော့ပြီဆိုရင်ကျွန်တော်အနေနဲ့ other grow 2 တွေမှာပါဝင်တဲ့ကျွန်တော် favorite comment grow 2 ကိုကျွန်တော်ရေးလို့ရပါတယ် ဒါပေမဲ့ကျွန်တော်လက်ရှိမှာတော့ this comment trigger will be removed soon ဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ 2.0 ကိုလည်းကျွန်တော်တို့ရေးလို့ရပါတယ် ဒါ function အသစ်ပါနော် function အသစ် 2.0 မျိုးဖြစ်ပါတယ် ပထမအဦးဆုံးအနေနဲ့ကျွန်တော်တို့ grow 2 ကိုတစ်ခုဂျင်းစီကျွန်တော်လုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့မှာ spc4 ဆိုတာရေးလို့ရတယ် all post ဆိုရေးလို့ရတယ် ကျွန်တော်ဒီမှာ group ကျွန်တော်တို့ grow 2 ကိုအသုံးပြုခြင်းနဲ့ post time ကို အသုံးပြုခြင်းနဲ့ဆိုရင် all post ကိုရွေးလို့ရမှာဖြစ်ပြီးတော့ ကျွန်တော်တို့ဒီ post တစ်ခုတွေပဲတည်တံ့သုံးခြင်းနဲ့ဆိုရင် spc post ဆိုပြီးတော့ရွေးထားမှာဖြစ်ပါတယ် ကျွန်တော်လက်ရှိဒီနေရာမှာတော့ spc post ပဲရွေးမှာဖြစ်ပါတယ် နောက်တစ်ခုကတော့ facebook post for comment tracking ဖြစ်ပါတယ် အဲ့တော့ကျွန်တော်ဒီမှာ ပထမအောင်ဆုံး post ကို select လုပ်အောင်မှာဖြစ်ပါတယ် ကျွန်တော် page ကိုရောက်မယ် Okay လက်ရှိကျွန်တော်တို့ဒီ tenant မှာ tenant post ကိုကျွန်တော်တို့ထားမှာဖြစ်ပါတယ် ကျွန်တော်တင်တဲ့ post ကိုရွေးချယ်လိုက်ပြီ ပြီးရင်နောက်တစ်ခုကကျွန်တော်ဒီမှာ trust level trust first level comment only ဖြစ်ပါတယ် ဒီညမှာ trust first level comment only ဆိုတဲ့အကြောင်းအရာလို့ကျွန်တော်ပြန်ပြီးရှင်းပြချင်ပါတယ် အဲ့ဒါကတော့ကျွန်တော်အနေနဲ့ comment ပေးလိုက်တာနဲ့ message ကိုပေးဖို့ အဓိကကတော့ကျွန်တော်တို့ comment ပေးတဲ့ဒီ post မှာကျွန်တော် trust first level comment only ဆိုတော့မိမိရဲ့ post မှာကျွန်တော်ပထမအဆင့် comment လာပေးတဲ့သူတွေပေါ့နော် အဲ့ဒီလူတွေကိုပဲတီးတက်ပြန်တဲ့ဥစ္စာဖြစ်ပါတယ် ပထမအဆင့် comment လာပေးတဲ့သူတွေဆိုတာကကျွန်တော်တို့အနေနဲ့ဒီပထမဆုံး comment လာပေးလိုက်မယ် comment လာပေးပြီးသူတို့ကနေထပ်ပြီးတော့ reply ဟို mention ခေါ်တာပဲဖြစ်ဖြစ်သူတို့စီကိုပြန်ပြီးတော့ကျွန်တော် conversation ထပ်ပြောတဲ့သူတွေ conversation ထပ်ပြီးတော့အသစ်တွေထပ်ပွားလာတဲ့ အခါတိုင်းကိုလည်းကျွန်တော်ပြန်ပြီးတော့ checkbox တွေခေါ်မှာမဟုတ်တော့ပါဘူး ပထမအောင်ဆုံး comment လာပေးတဲ့သူကိုပဲကျွန်တော် page checkbox ကိုခေါ်ဆိုသွားမှာဖြစ်ပါတယ် ဒီနေရာမှာကျွန်တော်အနေနဲ့ track first level comment only ကိုကျွန်တော်ရွေးချယ်ထားတင်ပါတယ် အကယ်၍ဒီလိုတော့မရွေးချယ်ခဲ့ဘူးဆိုရင်ကျွန်တော်အနေနဲ့သူတို့ကနေ comment မှန်ပြီးတော့သူတို့အောက်မှာထပ်ပြီးတော့ comment လာမှန်နေသူတွေသူတို့ mention ခေါ်တဲ့သူတွေကနေပြန်ပြီးပြောလာတဲ့ conversation တွေကိုလည်းပြန်ပြီးကျွန်တော်တို့အဲ user တိုင်းကို page ကိုခေါ်ဆောင်နေမှာဖြစ်ပါတယ် အဲ့လိုဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ trust first level comment only ကိုရွေးချယ်ထားတင်ပါတယ် အဲ့လိုရွေးချယ်လိုက်မှာကျွန်တော်အနေနဲ့ပထမအောင်ဆုံးကျွန်တော်တို့ page ကို ဒီ post out ကိုပထမအောင်ဆုံး comment ပေးတဲ့သူတွေ first level comment တွေကိုပဲတီးတက်ရွေးပြီးတော့ checkbox တွေခေါ်တော့မှာဖြစ်ပါတယ် အဲ့တော့ကျွန်တော်ဒီညမှာ on ပေးထားအောင်မှာဖြစ်ပါတယ် Okay ကျွန်တော်တို့အကြိမ်ဒီကတော့ exclude comment with the keyword ဆိုရင်ကျွန်တော်အနေနဲ့ဒီ keyword ကိုကျွန်တော်မန်းလိုက်တယ်ဆိုရင်မန်းထားတဲ့သူဆိုရင်ကျွန်တော် comment ကို အဲ့ comment ကိုရှောင်ခဲ့မှာဖြစ်ပြီးတော့ကျွန်တော် only trigger for comment with the keyword ဆိုရင်ဒီ keyword နဲ့မန်းထားတဲ့သူတွေကိုပဲ only ကျွန်တော်တို့ ခေါ်ဆောင်တော့မှာဖြစ်ပါတယ် အဲ့တော့ကျွန်တော်အနေနဲ့ comment မန်းတဲ့သူတိုင်းကိုကျွန်တော် ခေါ်ဆောင်မယ်လို့ဆုံးဖြတ်ထားရဆိုတော့ကျွန်တော်ဒီနေရာမှာ ဖြည့်သွင်းထားစရာမလိုပါဘူး အဲ့တော့ကျွန်တော်ဒီမှာ next ကိုရွေးပါမှာ let's go ပြီး ကျွန်တော်ဒီမှာ off in action ပေါ့နော် off in action မှာကျွန်တော်အနေနဲ့ group 2 ကိုကျွန်တော်ရွေးလို့ရတယ် အဲ့ဒီမှာကျွန်တော်အနေနဲ့ edit ရွေးမယ် edit ရွေးမယ် အဲ့ပြီးကျွန်တော်ဒီမှာ ကျွန်တော်ရဲ့စာသားလေးကိုပြန်ပြီးချိန်မယ် ကျွန်တော်ဒီမှာ personalization နေထိုင်မယ် ဒီမှာ hi ကျွန်တော် digital marketing ပတ်သက်ရေးအကြောင်းအရာများကိုစဉ်ဆက်မှုပြသရှိနေ I want to know more who reply ပြန်ပေးပါဆိုပြီးတော့ကျွန်တော်သူ့စီကိုစာပြန်ပေးမှာဖြစ်ပါတယ် အဲ့တော့ကျွန်တော်ဒီမှာ message ကို publish နေမယ် ဟုတ်ပြီကျွန်တော် comment public နေပြီးရင်
ပြန်ထွက်မယ်ကျော်ဒီမှာ next ရွေးမယ်ကျော်ဒီမှာဒီလိုမျိုး reply ပါเนาะဒီလို reply လောက်ပြီးကျွန်တော်တို့မှာ save and activate ဆက်လို့ကျွန်တော်ရွေးလာမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ဒီ favor comment group 2ကိုတက်ဆင်ပြီးသွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော် post မှာကျွန်တော်တို့ comment ပေးကြည့်မှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ APN ကိုသွားကြည့်အောင်ဒါဆိုရင်ကျွန်တော်ရဲ့ APN page ကိုရောက်ရှိဖြစ်ပါတယ် APN page ရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာတင်တန်းပို့ပါเนาะတင်ပြင်တင်တန်းပို့ရဲ့အောက်ပါကျွန်တော်တို့ comment တစ်ခုပေးချင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ user တယောက်အနေနဲ့ဝင်မယ်ဝင်ပြီးတော့ကျွန်တော်ဒီမှာ comment ပေးမှာဖြစ်ပါတယ okay အဲ့တော့ကျွန်တော်ရဲ့ APN connect creation ဥစ္စာကိုပေါ်ပြီးဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ကိုပြန်ပြီးတော့သူကစာပြန်မှာဖြစ်ပါတယ် Hi APN digital marketing နဲ့ပတ်သက်၍အကြောင်းအရာများကိုစစ်စစ်ပြပြသိရှိနိုင် I want to know more who reply ပြန်ပေးပါဆိုပြီးတော့သူကဒီမှာကျွန်တော်တို့ reply ပြန်ပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာတကူလို့လို့ရသေးတာကကျွန်တော်တို့အနေနဲ့ဒီ group 2ပေါ့နော်ဒီ group 2ကိုအသုံးပြုပြီးဆိုရင်ကျွန်တော်အနေနဲ့ action တွေတတ်မှတ်လို့ရတယ်သူတို့ကို tagging ထည့်ပြီးတော့ tagging ကျွန်တော်သူ့ကိုကျွန်တော် secret message အတွက်ပြန်သုံးလို့ရအောင်လို့လည်း tagging မျိုးစားထည့်ထည့်လို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာ comment group 2ကိုပြန်သွားမယ်ကျွန်တော် group 2ရမှာကျွန်တော်လက်ရှိလောက်တာ group 2 number 6ဖြစ်ပါတယ် group 2 number 6ကိုကျွန်တော်နေကြည့်လို့ရတယ်ဒီမှာကျွန်တော်ဒီ post ကနေကျွန်တော်တို့ comment တိုင်းကိုကျွန်တော်တို့ဒီပို့အောင်မှာ comment မှတ်ပြီဆိုတာနဲ့ကျွန်တော် page မှာသူတို့ကျွန်တော် page ချက်ပေါက်တို့သူတို့ခေါ်ဆောင်มาဖြစ်ပြီးတော့ကျွန်တော်သူရဲ့ username နဲ့မိတ်ဆက်မယ်မိတ်ဆက်ပြီးတော့ digital marketing ပတ်သက်ရေးအကြောင်းအရာကိုစဉ်ဆက်မပြတ်သိရှိနိုင် I want to know more who reply ပြန်ပေးပါဆိုပြီးတော့ကျွန်တော်တို့ပို့ပေးသွားมาဖြစ်ပါတယ်အဲ့တော့ဒီကျွန်တော် group 2ကိုဘယ်လိုနေရာမှာအသုံးပြုလို့ရလဲဆိုတော့ကျွန်တော်အနေနဲ့ comment မှတ်တဲ့သူတိုင်းကိုကျွန်တော်တို့ချက်ပေါက်ထဲကိုခေါ်ဆောင်နိုင်မှာဖြစ်ပြီးတော့သူတို့ရဲ့ data ချက်လက် customer နဲ့ကျွန်တော်တို့ရဲ့ကြားရတဲ့ engagement တွေကိုလည်းကျွန်တော်ပို့ပြီးတော့ခိုင်မာလာစေမှာဖြစ်ပါတယ်သူတို့ရဲ့ကျွန်တော်ဒီဖုန်းနံပါတ်တောင်းပြီးတော့ကျွန်တော်တို့PC ရောင်းဝယ်လုပ်တဲ့အခါမျိုးတွေပြီးတော့တခုကကျွန်တော်တို့နေရာချက်ပေါက်ထဲကိုစာမဝင်တဲ့ပြဿနာတွေပါအတော်အသင့်ကျွန်တော်ဖြေရှင်းပေးတော့မှာဖြစ်ပါတယ် comment မှတ်တဲ့သူ first level comment မှတ်တဲ့သူတိုင်းဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ဒီ chat box ထဲမှာလဲကျွန်တော်တို့ auto reply တက်ဆင်ပြီးသားအားလဲဖြစ်တဲ့အတွက်ကျွန်တော်အနေနဲ့အရင်ထပ်ပို့ပြီးတော့ customer ရဲ့ engage customer နဲ့ကျွန်တော်တို့ကြားရတဲ့ engagement တွေအားလဲပို့ပြီးတော့ကောင်းလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ Facebook comment group 2လေးကိုတက်ဆင်အသုံးပြုပြီးတော့အကဲရှိခဲ့ရင်လဲကျွန်တော် page chat box မှာလဲဝင်ရောက်မေးမြန်းနိုင်ပါတယ်ပြီးနောက်တစ်ခုကျွန်တော်တင်နန်းသားတွေရဲ့ messenger group မှာလဲဝင်ရောက်ပြီးမေးမြန်းနိုင်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်